အဲ့ဘဝမှာလေတာ၍ကြီးတဲ့အရာတွေကိုသင်လောက်ချင်နေဆိုရင်ဖျားကျေးဇူးတရားထဲမှာရက်နေလိုက်ပါဘီတူရီဘာပဲပြောပြောကိုတော့ကိုရောပုံမှာကျွန်တော်ရက်တည်မယ်တရားတာမတရားတာကျွန်တော်နဲ့မဆိုင်ဘူးကိုရောပုံမှာကျွန်တော်ရက်တည်မယ်ဟာလေလုယာမိတ်ဆွေတို့အလုတ်ထဲမှာအိမ်မှာတော်တဲ့နေရာတိုင်းမှာကြုံရမယ်မတရားချင်းနေတခါကျအနေခံတာတွေအပြိုးစုခံတာတွေမြန်မာဖြစ်တယ်လို့ပြောတာနဲ့ကိုကျွန်တော်အနေခံရတယ်ဒီအချိန်တွေမှာဆိုပို့ဆိုးတာပေါ့နဲ့ဘလို့အကြောင်းအရာပဲဖြစ်ဖြစ်မိတ်ဆွေတရားမဲ့အရာကသင်ဟာပြညင်လို့ဖြစ်တယ်ဖခင်နဲ့သက်ဆိုင်တဲ့ပုံကောဖြစ်တယ်ဖခင်ကသင်အတွက်အကောင်းဆုံးပြင်ဆင်ထားပေးတယ်ဟာလေလုယာအဲ့ဒီအရာအတွက်ဒီနေ့ခုနပြောတဲ့နာကျင်မှုရွေးချယ်တဲ့ခါမှာပါလဲဆိုတော့အဲ့ဒါမှန်မှန်တာဖြစ်တယ်နာကျင်ရမယ့်အစားဖယားကိုဖိတ်ရှမ်းမှုကိုရောကျွန်တော်ရဲ့နာကျင်မှုတဲ့ကိုရောရဲ့ခြေဆိုးကိုပိတ်ပါဟာလေလုယာကျွန်တော်ခံရတဲ့ဆင်းရဲဒုက္ခတဲ့ကိုရောရဲ့တကိုးတော်ကိုကျွန်တော်ပိတ်ပါရှင်ဘောလုံးကဖိတ်ရှမ်းပလိုက်တာဒါသတိဖယားကပြဿနာကိုမဖြေရှင်းမဖယ်ရှားပေးဘူးသူ့ရဲ့ခြေဆိုးကိုပိတ်လိုက်တယ်သူ့ရဲ့တကိုးတော်ကိုပိတ်လိုက်တယ်အဲ့ဒါသင်ကအောင်မြင်ကြော်တော့ပေါ့လို့မှာဖြစ်တယ်။ဟာလေလုယာ။ကျွန်တော်နေ့နေပေတဲ့ထဲမှာသွားဝင်အတွက်ဆန္ဒရှိပါအာမင်။ဇခေကယေရှုတွေ့ချင်တဲ့အခါမှာအချိန်ကြီးရတော့ရက်ပို့တယ်။လူလည်းအရမ်းများတယ်။ဒါပေမဲ့သူကမရရအောင်နေလန်းရှာပြီးတော့တစ်ပင်ပေါ်တက်ပြီးတော့တင်းမတဖန်းပေါ်တက်ပြီးတော့သူယေရှုကိုသူကရှာခဲ့တယ်။ဒီနေ့စင်ချင်းပေးတဲ့အရာတွေထက်ဖခင်နဲ့အချင်းယူဖို့ပြင်ဆင်တော့တို့ဖြူဖခင်ကောင်းချီးပေးပါစေ။ဟာလေလုယာ။တကယ်ဆာငတ်တဲ့သူကလေဘလောက်ပဲပင်ပန်းဖခင်နဲ့အချင်းယူတယ်။တကယ်ဆာငတ်တဲ့သူကဘလောက်ပဲအခက်အခဲတွေရှိပါလိမ့်စေ။နာကျင်မှုတွေရှိပါလိမ့်စေ။ဝမ်းနည်းခြင်းတွေကြုံတွေ့ပါလိမ့်စေ။တကယ်ဆာငတ်တဲ့သူကမျက်မှောက်တော်ကိုတိုးဝင်တယ်။ဘာဖြစ်လို့လဲအဲ့ဒီသင်းမှာအဖြစ်ရှိတယ်အဲ့ဒီသင်းမှာဖျားပြတိတ်တော်ရှိတယ်ဖျားဖွင့်ပြမဲ့အရာတွေရှိတယ်အကြအရင်တော့ဆံငယ်လေးခဏလေးဒီမှာခဏလေးတရားဟောတော့တာအရင်သဘောကျတယ်ရာဇရုဆုံးသွားတဲ့အခါမှာလူတွေကနှစ်သိမ့်ဖို့သွားကြတယ်ဒါပေမဲ့ယေရှုသွားတာနှစ်သိမ့်ဖို့မဟုတ်ဘူးထားမြောက်စေဖို့ဖြစ်တယ်ဒါကြောင့်ကျွန်တော်လူတွေကလေကျွန်တော်တို့ကိုနှစ်သိမ့်မဲ့သူကိုပဲရှာတယ်ကျွန်တော်တို့နဲ့ဝမ်းနေမဲ့သူနားလည်မဲ့သူအဲ့လောက်ပဲကျွန်တော်သွားချင်တယ်ဒါပေမဲ့အဲ့ဒီပြဿနာတွေကနေပြီးတော့ယင်းတို့ကဲတင်တဲ့ယေရှုနဲ့တင်သွားဖို့အရေးကြီးတာဖြစ်တယ်ဟာလေလုယာဖခင်ကိုရှာတယ်ဆိုတာကိုတော်ဟုတ်တယ်ကျွန်တော်ဓာတ်ကြီးဂျုံနေရတယ်ဖြစ်နေတယ်မဲ့ကိုတော်ကပဲကဲတင်နိုင်မယ်ဆိုတော့ဖခင်ကိုဖိတ်ရှားတဲ့သူကစင်ချင်းပိမနေတော့ဘူးသူကဇက်ခေကရအောင်ရှာတယ်လို့ပဲအဲ့ဒီဆာငတ်ချင်းကလည်းယေရှုခရစ်တော်ရဲ့ခြေတော်ကိုယက်တန်းစေတာဖြစ်တယ်။သူတို့ယုံကြည်တယ်တိုက်ဆိုင်လို့အလုံးဝသူကယက်တာမဟုတ်ဘူး။ဆာငတ်ချင်းကြောင့်သူကယက်တန်းသွားတာဖြစ်တယ်။ဒါနဲ့မိတ်ဆွေရဲ့ဆာငတ်ချင်းကအမတန်မှအရေးကြီးတာဖြစ်တယ်။ဟာလေလုယာ။နောက်ဆုံးအနေနဲ့ကျွန်တော်ဒီနေ့ဒီမှာနေပေတဲ့နဲ့ခြေလမ်းတဲ့သွားချင်နေဆိုရင်ဒီနေ့ကျွန်တော်တို့ဝိညာဉ်နေပေဖြစ်သောကြောင့်ယုံကြည်ခြင်းနဲ့သွားမယ်။ဝိညာဉ်နဲ့နမိတ်ထဲမှာအရေးချင်းနဲ့သွားလို့မရဘူးဝိညာဉ်နဲ့နမိတ်ထဲမှာကျွန်တော်ရဲ့တတ်နိုင်ချင်းနဲ့သွားလို့မရဘူးရှိတဲ့အရာနဲ့သွားလို့မရဘူးဖခင်ရဲ့ဒီနေ့ဝိညာဉ်နဲ့နမိတ်ထဲမှာနေပတ်တစ်ထဲမှာသွားချင်နေဆိုရင်ယုံကြည်ခြင်းနဲ့သင်ချင်တဲ့လမ်းမှာရမှာဖြစ်တယ်အဲ့ဒီအရာအတွက်သင်ယုံကြည်ဖို့ရန်အတွက်ဘာလို့လဲဆိုတော့မျက်မှောက်တော်ဆိုတဲ့အချက်ကနေဖခင်ရဲ့အတန်တော်ကိုသင်ချားပါလို့ရတယ်ကျွန်တော်နေ့ယုံမယုံကြည်နိုင်ဘူးဆိုရင်ကိုတော့ကျွန်တော်ယုံကြည်ခြင်းပေးပါဆိုပြီးတော့ဆူတောင်းတာထက်မျက်မှောက်တော်ထဲမှာအချိန်ယူလိုက်ဖျားတဲ့အချိန်ယူလိုက်ကိုးကွယ်လိုက်ချီးမွမ်းလိုက်ဆက်ခုနကတော့ပြဿနာကအချီးကြီးပဲဖျားတဲ့အချိန်ယူရင်းယူရင်းနဲ့ပြဿနာကတပြေးပြေးသိသွားတယ်ဖျားရဲ့ချီးမြချင်းကကျွန်တော်ပိုလွမ်းမောလာတယ်အဲ့မှာဝင်ခနဲ့ကိုတော့တက်နိုင်တယ်ကိုတော့လုံနိုင်တယ်ဟာလေလုယာပြီးလို့ရှိရင်ယေရှုတရား
ဖခင်ရဲ့ပို့ဆောင်ခြင်းကိုမေ့လောက်ကတော့ဖခင်ကနောက်ထပ်တစ်စင်းတက်ဖို့ပြေးမှာမဟုတ်တော့တော်တော်များများတဏှာမှာတင့်နေတဲ့အကြောင်းရင်းကဖခင်ရဲ့ခြေဆုတရားပေါ်မရက်တော့ဘဲနဲ့သူ့ဟာသူပဲကြိုးစားနိုင်တယ်လို့လုံနိုင်တယ်လို့ခွန်အားအစွမ်းစားရှိတယ်လို့ခရက်ဒစ်ယူတဲ့အခါမှာဖခင်ကိုဘုံမပေးဘဲနဲ့အဲ့ဒီຢာတွေအားလုံးကိုယ်ကပဲယူတဲ့အခါမှာဖခင်ကသူ့ရဲ့ဘုံတော့သူ့မဟုတ်တော့ဘူးဆိုရင်နောက်ထပ်ဖခင်မပေးတော့ဘူးအဲ့ဒီမိတ်ဆွေနဲ့ကျွန်တော်အသက်ရှင်ခြင်းနေဖခင်ရဲ့ဘုံတော့အတွက်ဖြစ်တယ်ဖခင်တဲ့ကိုတာရစ်ဆက်ပေးမယ်ဆိုတာကသူ့ရဲ့ဘုံတော့အတွက်ဆက်ချင်းမြောက်မှာဆက်ရပေးမှာဟာလေလုယာလက်ကုပ်တည်းနဲ့ချီးမွမ်းကြရအောင်